အားလုံးမင်္ဂလာပါမြန်မာပြည်ဈေးကွက်ထဲမှာအသက်တာဆုံး Wi-Fi tablet လို့ပြောလို့ရတယ်3,600 တန် Honor Pad 8H လေးကို unboxing လုပ်ပြီးတော့အတူတူကြည့်ရအောင်ပါ Honor Pad 8H ပါ RAM 332GB Wi-Fi version ကို3,600 နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဒီဇိုင်းသားနာလေးကတော့ nice တယ်ဗျနော်ကျွန်တော်တို့3,600 တန် tablet တစ်ခုအနေနဲ့တော့ဒီဇိုင်းအသားနာတော်တော်မိုက်တယ်လို့ပြောလို့ရတယ်เนาะဒီမှာကျွန်တော်မြင်တဲ့အတိုင်းပဲအထူက 7.6mm ပဲရှိတယ်။အိုးသဘောကျစရာကောင်းတာဒီပဲเนาะ speaker နှလုံးပါတယ်။အေးပေးပါထားပါပြီးတော့မှအသေးသေးကြည့်မယ်။ Sync ejector သာထည့်ပေးထားတာ Sync slot မပါဘူး။ Sync slot မပါပေမဲ့သူက memory card ထည့်ဖို့ထင်တယ်။เนาะ memory card ထည့်လို့ရတာပြီးတော့မှကျွန်တော်ဖောက်ကြည့်မယ်။ user guide ပါမယ်။ Type C ဂျိုးပါမယ် 10W charging ကောင်ပါပါမယ်အဲ့တော့တချို့ကြတော့လေဒီကောင်ကို RAM 332မို့လို့သဘောကျခြင်းမှာကြလိမ့်မယ်ဒါပေမဲ့နွေရာသီမှာ3,600ဆိုတဲ့ဈေးနဲ့ screen size ကြီးကြီးနဲ့ကလေးတွေကိုထိန်းကျင်တော့ထိန်းလို့ရတဲ့အနေအထားမှာရှိတယ်ဒီဇိုင်းသားနာကကျွန်တော်တို့အရင်စင်ကက်ထဲလို့ရတဲ့ Pad 8H နဲ့အတူတူပဲပေါ့နော်ကာဘာဆိုရင်လည်းအဲ့ကာဘာတက်သုံးလို့ရလိမ့်မယ်ကာဘာကတော့မပါပါဘူးကျွန်တော်ကတခါတည်းစမ်းတော့ဒီ Pad 8H နဲ့ရခင်စင်ကက်ထည့်လို့ရတဲ့ version ကာဘာသုံးလို့ရလားသိအောင်တခါတည်းကျွန်တော်ကယူလာတာပါအဲ့တော့ကွက်တီဒီလိုသုံးမယ်ဟိတ်ဆိုလဲသုံးလို့ရတယ်เนาะတော့ရုပ်ထွက်ဒီဇိုင်းအနေထားဘာညာတော့ကဲအခုကြည့်မယ်3,600 တန် tablet အနေနဲ့ဖွင့်တော့မကြည့်ရသေးဘူး screen size 10.1 inch ကြီးပါတာသဘောကျစရာကောင်းသလိုဒီ Google service ဘာညာအားလုံးလည်းသုံးလို့ရတယ် Android smartphone ဝယ်မယ်ဟိတ်ဆိုရင်ဒီဈေးဝန်းကျင်မှာဆိုရင်မီတွေကတက်တာပါတယ်ဆိုတော့Google service ပါပြီးဒါ Redmi 13C တောင်3,600ဗျာဒါ Thai Global ဝယ်မှာဒါ official Global 1 year warranty ပါတယ် screen 10လက်မနဲ့ကြည့်ရမယ် selfie camera ကိုဒီအလေတက်တက်မှာထားတာဘာသဘောကျစရာကောင်းလို့ဆိုတော့ကျွန်တော်တို့ meeting ထိုင်နေနောက်ကလေးတွေဇွန်းစတင်နေဘာညာဆိုရင်ဒီလိုလေးထောင်ကျင်ကွက်တီပေါ့နော်ဒီမဲ့အဆင်ပြေတယ်ဒီကောင်2 megapixel selfie ပဲပါတယ်ကင်မရာဘာညာကတော့ tablet မှာမမျော်လင့်နဲ့ပေါ့အရင်ပါလာတယ်ပေါ့နောက် main camera 5 megapixel selfie ပါတယ်အဓိကဒီကောင်ရဲ့အထူကဒီ 7.6mm ရှိတာရဲ့အလေးချိန်ကအရင်မလေးဘူးပြသူက400စွန်းလေးပဲရှိတာအဲ့တော့အရင်လေးရဲ့ထဲမှာမပါဘူးအရင်သားတွေသမီးတွေကင်ဖို့အတွက်လူကြီးတွေကြီးဖို့အတွက်လည်းအနေတော်ပဲအဓိကသဘောကျစေတဲ့ချက်ကဗျာကျွန်တော်တို့ကဒီ3,600 တန်ဖုန်းဝယ်ပဲဟိတ်ဆိုရင် Dual speaker မပါဘူးဒီကောင်က Dual speaker ပါတယ်ဒီမှာ speaker တစ်လုံးပါမယ်ဒီမှာ speaker တစ်လုံးပါမယ်နောက် Type C ပေါ်နေလာမယ်နောက်ပြီးရင်ဒီမှာကျွန်တော်တို့ volume up down power button ပါမယ် mic ပါမယ် mic ကလည်းအပေါ်မှာเนาะကျွန်တော်တို့ meeting ထိုင်ရင်ဒီကနေစကားပြောရင်အဆင်ပြေတယ်နောက်အောက်ဘက်ချမ်းမှာကျတော့ဒါ sync slot မဟုတ်ဘူးဗျသူက memory card စိုက်လို့ရတယ်ပေါ့ဗျာဘာလို့ဆိုတော့ကျွန်တော်တို့ကဒီကောင်ဒီ 32GB version ဆိုတော့ပုံမှန်ကျွန်တော်တို့ software လေးတွေထည့်လိုက်တယ်ဟေ့ဆိုရင်ကိုဒါပြည့်သွားမှာဆိုတော့သူကstorage များစိုက်ချင်တဲ့သူတွေအတွက်ဒါ memory card ပေါက်လေးထည့်ပေးထားတာဖြစ်ပါတယ် back cover အနေနဲ့ကတော့ plastic back cover အနေပဲသုံးထားတယ်ဒီကောင်ကဘေးပေါင်တွေကကျွန်တော်တို့လုံးဝ flat မဟုတ်ဘူးပေါ့နော်လုံးပေးထားပါပေါ့နော် cap လုပ်ပေးထားတာဆိုတော့လက်ထဲမှာကင်ရင်ကြကင်နေတယ်ရှက်တတ်တာလည်းမဖြစ်တော့ဘူးเนาะဒီဘေးပေါင်တွေအကုန်လုံးကအနာသက်တွေအားလုံးကလုံးပေးထားတယ်stereo speaker ပါတာနဲ့တွေကိုတန်းနေပြီပေါ့နော်Google service ပါတာနဲ့အညီဒီမဲ့ကျွန်တော်တို့ CE တစ်စိတ် logo ကလည်းဒီမှာတစ်ခါတည်းပါတယ်ပေါ့နော် CE တစ်စိတ် logo လေးလည်းမြင်ရမှာဖြစ်ပါတယ်ကဲဟုတ်ပြီအဲ့တော့ကျွန်တော်ဆက်လက်လေးလုပ်လိုက်အောင် display အနေထားကတော့ကျွန်တော်ပြောတာဆိုကြပါစို့ Pro တို့ဒီ3,000ခွဲတန်ဖုန်းတစ်လုံးမှာရမယ် display နဲ့ရှင်နေဟိတ်ဆိုရင်တော့3,600 တန် tablet ရဲ့ display အနေနဲ့အပြစ်ပြောစရာမရှိဘူး Full HD အနေထားအဆင်ပြေတယ်ကင်မရာကတော့အရင်မမျော်လင့်နေဗျကင်မရာကျွန်တော်ပြပေးမယ်ဘာလို့ဆိုတော့ဒီကောင်ကြီးကျွန်တော်တို့ zoom meeting တက်ဖို့ဘာညာအတွက်အဆင်ပြေရင်တော့ရပြီပေါ့နော်ဒါပေမဲ့မစိုးပါဘူးသူကလည်းသူအကျန်းရိုက်ဖို့အတွက်ကင်မရာတွေပါတယ်ကင်မရာတော့အရင်အပြစ်မပြောနဲ့ပေါ့ဗျာmain camera 2 megapixel tablet မှာပါတဲ့ရှေ့နောက်ကင်မရာကိုတော့အရင်မမျော်လင့်နဲ့ပေါ့နော်ပုံမှန်ပဲရိုက်လို့ရတဲ့အနေအထားမှာရှိရလို့ပဲမှတ်ထားလိုက်ပါသင်ကြားရေး multimedia ဖြော်ပြဖို့အတွက်ပဲအဓိကထားတဲ့အဲ့ user ကိုအဓိကထားတာပေါ့နော်ဈေးသက်တောင်းရင်နောက် ebook မို့ပါတဲ့ဟိတ်ဆိုနော်စာဖတ်မယ်ဟိတ်ဆိုလဲဒါရဲ့သမီးရတာအဖြူမဲနဲ့ ACC ဖတ်လို့ရတယ်နောက် Confortဆိုတာညပိုင်းကျွန်တော်စာကြည့်ရဲ့အနေထားအလင်းရောင်တဲ့အနေထားမှာဒီ Confort ကိုဖွင့်လိုက်မယ်နော် blue light filter တွေကိုကျွန်တော်စိတ်ကြိုက် schedule နဲ့ဖွင့်မလားဒါမှမဟုတ်တနည်းကုန် enable all day လုပ်မလားစိတ်ကြိုက်လုပ်လို့ရတယ်ပေါ့နော်ဒါ Confort ဒါ display ထဲမှာပါတာအဓိကသူ့ brightness ကအခန်းထဲမှာကြည့်မယ်ဟိတ်ဆိုတော့လုံလောက်အောင်လင်းတဲ့အနေထားမှာရှိတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့နေပူတဲ့အပြင်အလောက်ထွက်လို့ဖို့သုံးမယ်တည်သွားမယ်ဟိတ်ဆိုရင်တော့display ရဲ့ brightness ကနည်းတယ်ဒါပေမဲ့တကယ်တမ်းပြောရရင်
သူ့ display ဒီ36,000နဲ့ tablet တစ်ခုအနေနဲ့ဂျင်းနဲ့ဆရာအပြည့်ရှိတဲ့အနေအထားရှိတယ်ပြီးရင်ကျွန်တော်တို့စမ်းပြီးမယ်ပေါ့နော်အဲ့ဒါဘာညာကတော့နောက်ထပ်ကဘာပါတော့ battery ကသူက9100 mAh battery ပါတယ်အားသွင်းရမှာတန်းဝက် charging နဲ့အားသွင်းရမှာဆိုတော့ဒီကောင်အားပြန်မသွင်းရဘူးဆိုရင်ကျွန်တော်အနည်းဆုံးတန်းဝက်နဲ့ဆိုတနာရီ45မိနစ်လောက်တော့အားပြန်သွင်းရမယ်အနေအထားမှာရှိတယ်အဲ့တော့ဒီမှာ Honor Pad 8H ပေါ့နော်processor MediaTek Helio G80 ကိုသုံးပေးထားတယ်အဲ့တော့ bro တို့ Android smartphone တွေမှာသုံးနေတဲ့ Redmi 9A တို့ဘာလို့ထက်တော့သူ့ရဲ့ SoC ကကောင်းတယ် daily drive မှာအဆင်ပြေတယ်ပြောရမယ် Redmi 13C နဲ့ဆို performance ကမတိမ်မယိမ်းအနေထားမှာပဲရှိရပေါ့နော်ဒီ G80 နဲ့ဆိုတော့ကျွန်တော်သဘောကျတယ်တကယ်လို့ကိုကဟိုဖုန်းမဝယ်ခြင်းဘူးဈေးသက်သာတဲ့ tablet ရှာနေတယ်ဟဲ့ဆိုတော့သူ့ processor ဒီဒါအဆင်ပြေသုံးလို့ရတဲ့အနေအထားရှိရဲ့entry tablet လို့ပြောတဲ့အတိုင်းဒီကောင်ရဲ့အတန်နဲ့ရုပ်ထွက်ကိုကြည့်လိုက်ပါပုံမှန်3,720p display တွေကရုပ်ထွက်ထက် color accuracy ပိုကောင်းပြီးတော့ speaker အတန်ထွက်ကောင်းတာလည်းတွေ့ရမယ်ပေါ့နော်ဒီမဲ့ကျွန်တော် speaker နှလုံးပါပါတယ်ဒီမဲ့တစ်ခုအဲ့တော့နားထောင်ကြည့်လိုက်ရအောင်ဒါကျွန်တော်တို့ brightness အဆုံးတင်ထားပါတော့ပုံမှန် brightness ကတော့ color အရောင်လေးနဲ့နည်းနည်းဆက်ကြည့်ပါမယ် Hold me close till I get up Time is barely on our side တန်ထွက်တကယ်မိုက်ပါလေ I don't wanna waste what's left The storms we chase are leading us And love is all we'll ever trust Yeah No, I don't wanna waste what's left And on we'll go Through the wastelands, through the highways Till my shadow turns to sun rays And on we'll go Through the wastelands, through the highways And on we'll go Finding life along the way Melodies we haven't played No, I don't want no rest Echoing around these walls Fighting to create a song I don't wanna miss a beat And on we'll go Through the wastelands, through the highways Till my shadow turns to sun rays And on we'll go Through the wastelands, through the highways And on we'll go And we'll grow in number Fueled by them to see the horizon Turn us to thousands And we'll grow in number Fueled by them to see the horizon Turn us to thousands And on we'll go Through the wastelands, through the highways Till my shadow turns to sun rays And on we'll go Through the wastelands, through the highways And on we'll go အဲ့တော့ကျွန်တော်တို့မြင်ခဲ့တဲ့အတိုင်းပဲပေါ့နော်3,600,000တန် tablet တစ်လုံးရဲ့ display ရုပ်ထွက်တဲ့အသံအနေနဲ့ကျွန်တော်ကဘာမှအများကြီးမပြောတော့ဘူး color accuracy လည်းသူရှိလိုက်တဲ့အနေအထားမှာရှိတယ် multimedia ဘိုင်းသုံးဖို့အတွက်ကတော့လုံးဝဟိုကိုယ်မှာဖုန်းတွေရှိနေတယ်ဟဲ့ဆိုရင်တော့လူကြီးပဲဖြစ်ဖြစ်ကလေးပဲဖြစ်ဖြစ်ကိုယ်တိုင်ပဲဖြစ်ဖြစ်ဒီကောင်ဒီဝယ်ပြီးတော့သုံးသင်းတဲ့အနေအထားမှာတော့ရှိတယ်ပေါ့နော် multimedia ဖြောပြမှုအတွက်ပေါ့နော် multimedia ဖြောပြမှုအတွက်ကဲဒါကတော့ကျွန်တော်တို့ mobile ကြီးချမ်းဆော့ချင်တဲ့ဟိတ်ဆိုရင်လည်းဒီမှာဆော့လို့ရမယ်အနေထားပေါ့နော်ဒီမှာတစ်ချက်ပြပေးမယ်
graphic ကဒီမဲ့ ultra ထိပွင့်ပါတယ်သူကတော့ recommend ပေးတာတော့ medium high နဲ့ပဲဆော့လို့ recommend ပေးတယ်ဒါပေမဲ့ဒီကျွန်တော်တို့ ultra ထိထားပြီးတော့ဆော့လို့ရတယ်ပေါ့နော်နောက်ထပ်ကကျွန်တော်နမူနာလေးတော့ဟို Mac လေးကြည့်လို့ရအောင်ဝင်ပြလိုက်မယ်နော်ဟလားနော်ကျွန်တော်ဒီမဲ့ mobile legend ဆော့ခြင်းရင်လည်းဒီလိုဆော့လို့ရပါတယ် mobile legend ကတော့နိုင်ပါတယ် G80 ကအခုချိန်ထိတော့ mobile legend ဆော့မယ်ဆိုရင်ဆော့လို့အဆင်ပြေတဲ့အနေထားမှာတော့ရှိပါသေးတယ်ဒါကျွန်တော်ကမြင်တာအောင်လို့ပြလိုက်တာပေါ့နော်ဒါဒီမဲ့ကျွန်တော် pad 88 wifi ပါ Facebook သုံးရင်ဒါကျွန်တော်တို့မြင်တွေ့ရမယ့်အနေထားအဲ့တော့မှကျွန်တော်တို့ကဒါမျက်လုံးထိကိုက်မှာဘာညာကြောက်တဲ့ဟိဆိုရင် Ebook မို့ဖွင့်ပြီးတော့သုံးလို့ရသေးတယ်မျက်စိအေးတာပေါ့ဗျာတချို့ကျတော့ဟိုပါတာကိုပြတာပေါ့နော် Ebook မှုလေးရဲ့အသုံးဝင်တာဆိုဒီမဲ့ကျွန်တော် Ebook မှုနဲ့ဖွင့်ပြီးတော့သုံးမဲ့ဟိဆိုရင်လည်းဒီမဲ့အဲ့လိုဖြူမဲပေါ့ဖြူမဲနဲ့ Facebook ပို့ချင်ရင်ကျွန်တော်တို့ပို့လို့ရပါတယ်နော်ဒီမဲ့စလုံးနေလေအကြီးပဲသလားမြင်တွေ့ရတဲ့စလုံးနေလေဒီမဲ့မြင်တဲ့အတိုင်းပဲပေါ့နော်အဲ့တော့လူကြီးတွေသုံးမဲ့ဟိဆိုရင်လည်းလက်ဆောင်ပေးလို့အိမ်မှာ Wi-Fi ရှိရင်တော့တော်တော် Media Vine အတွက် perfect ဖြစ်တဲ့ tablet လို့ပြောလို့ရတယ်နောက်တစ်ခုကကျွန်တော်တို့မဟာဘာညာပေါ့ဗျာလူကြီးကြီးရဲ့ဟိဆိုမဟာဒါမဟာ mobile ဘာညာကြည့်ခြင်းနဲ့ဟိဆိုရင်လည်းဒီမှာဒီ tablet ကြီးပေါ်မှာအကြီးဟလားထည့်ပြီးတော့ကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမဟာမူဗီကိုဒီကနေဝင်ကြည့်လို့ရတယ်ဒါကျွန်တော် right neck က short ထားတာလေခုနဆန်တော့အဆုံးထိတင်ကြည့်မယ်ဟိဆိုလဲရတယ်ပေါ့နော်အဲ့တော့ဒီမဲ့ပေါ့နောက်တစ်ခါ TikTok ပေါ့ဗျာအိမ်ကသားတွေသမီးတွေ TikTok ကြည့်တတ်တဲ့ဟိဆိုလဲ TikTok ကြီးကိုဒီ display ကြီးနဲ့အပြည့်သုံးလို့ရပါတယ်เนาะကျွန်တော်တို့ကြည့်လိုက်ပါနော်ဟာလားမိုက်တယ်နော် okay အဲ့တော့ဒါတွေသုံးဖို့အတွက်ကတော့ကျွန်တော်ပြော3,600ပဲလို့တယ်အဲ့တော့ကျွန်တော်တို့ Honor Pad 88လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့သုံးသက်ပြရရင်တော့ဗျာဟိုဒီဈေးဝင်းကျင် entry smartphone ဈေးကွက်ထဲမှာ T6O6 ဘာညာတက်စားရင်တော့ဒီကောင်ဒီ daily drive သုံးဖို့အတွက်ကတော့ကောင်းကိုအဆင်ပြေတယ်မာတီမီယာခံစားဖို့အတွက်လည်း perfect ဖြစ်တယ်ဆိုတဲ့အနေထားရှိတယ်ပေါ့နော်ရှေ့မှာသူ့ရဲ့ရုပ်ထွက်တွေအတန်တွေကြီးရဲ့အနေထားတစ်ခုမှလည်းတော်တော် result ကောင်းရတာကိုတွေ့ရတယ်ဒါပေမဲ့ကိုက video တွေဘာတွေကြည့်နေဘာညာဆိုရင်တော့ memory card ထပ်ဆိုင်ဖို့လိုမယ်ပေါ့နော် 32GB ပဲပါတာဆိုတော့ပုံမှန် string service ကြည့်ရင်တော့ AACC ကြည့်လို့ရတယ်တကယ်လို့ game ဆော့မဲ့ hate ဆိုရင်သူ့ G80 ကတော့ mobile legend ကိုတတရဆော့လို့ရတဲ့အနေထားရှိတယ်ပါတဲ့ speaker display အပြည့်ပြောစရာမရှိဘူး battery ကတော့ကျွန်တော်တို့ 9100 mAh ပဲပါတယ်10 watt charging နဲ့အားသွင်းရမှာတော့နည်းနည်းကြာမယ်ဆိုတဲ့အနေထားရှိတယ်ဒါပေမဲ့ entry tablet တစ်လုံးအနေနဲ့တည်ဆောက်ထားတဲ့ big quality သုံးစွဲရမယ့်ရရှိမဲ့အနေထားမာတီဗီယာခန်းစားနိုင်မယ့်အနေထားကတော့ဒီဈေးဝင်းကျင် Android smartphone တွေတဲ့အများကြီးတာတယ်ဆိုတဲ့အနေထားမှာရှိတယ်အဓိကကတော့ဒီကျွန်တော်တို့ကလေးတွေစာတင်ဖို့အတွက်ဒါမှမဟုတ်ကလေးတွေအပြင်ထွက်မှာဖုန်းကြည့်လို့မျက်စိပြတ်မှာဆိုရင်တော့ဒီကောင်ကတော့ screen ကြီးလေးနဲ့ YouTube video ခန်းစားမလား stream service တွေကြည့်မလားအဆင်ပြေတယ်လူကြီးတွေအတွက်ဆိုရင်လည်းကျွန်တော်တို့ခုနပြောသလိုနော် Facebook သုံးမဲ့ပါညာဆိုရင်တော့3,600ဆိုတဲ့ဈေးမှာတော့ဒီကောင်ဒီတော်တော်ကိုတန်နေဆိုတဲ့အနေထားမှာရှိတဲ့ tablet တစ်လုံးလို့ပြောလို့ရတယ်။နောက် big quality သားနာကလည်းဒီတိုင်းကြည့်လိုက်မယ်ဟိဆိုရင်မြင်တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဟို plastic bag ပါညာဆိုပေမဲ့ premium look ကိုရတယ်အရင်ကြီးလည်းထူတဲ့အနေထားမှာမရှိဘူးပေါ့နော်တော်တော် smart ကြတဲ့ big quality design အသားနာပါတဲ့ tablet လို့ပြောလို့ရတယ်။အဓိကပြောချင်တာတော့ဗျာကျွန်တော်တို့က multimedia ဘိုင်းခံစားဖို့အတွက်ကလေးတွေနေပူထွဲထွက်မှာကြောက်တာလူကြီးတွေအတွက်သုံးချင်တဲ့ဟိဆိုရင်တော့ဘယ်လိုပဲဖြစ်ဖြစ် Honor Pad 88ကရွေးချယ်တဲ့အထဲမှာထည့်လို့ရတဲ့ tablet တစ်လုံးလို့ပြောရင်လည်းကျွန်တော်တို့ဒီနေ့ဗီဒီယိုလေးကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်းဘက်မှာခင်ဗျာ